မလေးကိုသူဒါ propose လုပ်တဲ့ဟာလေးကိုတွေးလိုက်တယ်အဲ့မှာသူ့ကိုပို့ပြီးတော့လေးစားသွားပါတယ်ဟိုကောင်မလေးဆိုလဲဘိုးတော်ကိုတယ်အံ့ဩသွားတာပေါ့နော်အဲ့တော့ပီတိဖြစ်မိပါတယ်ပီတိဟိုကခုဆက်တယ်ပေါ့နော်ကြီးလိုက်တဲ့အချိန်မှာဘယ်လိုပဲပြောသူတို့တွေဒါဆက်ဆက်အရာရာအဲ့တော့ပြီးပြီးသွားတဲ့အချိန်ကြာရင်လဲဒီတစ်ပတ်တစ်စုံပေါက်ဖက်နိုင်ကြပါစေကြွရွှေစွာဖြင့်ဘဝကိုဖျက်သန်းနိုင်ကြပါစေလို့ဒါလည်းဒီမီဒီယာနဲ့တစ်ဆက်ထုတ်ဆက်စကားလေးပြောပါတယ်အကိုတို့ရဲ့ဒီပိုက်တော်တဲ့ဆိုတာတခါမှတော့မစုံဘူးပါဘူးအကိုကလည်းသူ့ရဲ့ပြည့်သက်ပါပဲဒါပေမဲ့သူ့ရဲ့ဟိုပါစိတ်တွေစိတ်ထားလေးဥနာသဘောကျဒီဇလဝါးလေးပေါ်မှာသူချစ်ခင်တဲ့ဆယ်ကလေးတွေနောက်သူကိုယ်တိုင်မွေးထားတယ်ပေါ့နော်အဲဥနာရဲ့ဆိုရင်ဒါသူ့ရဲ့မက်မက်ရရပေါ့ဥနာရဲ့ကြောင်ပြောမှနေတော့ဥနာမနဲ့ sorry ဥနာမနဲ့ sorry လက်လျှောက်တဲ့အချစ်ရှိလက်လျှောက်တဲ့အချိန်မှာသူကလည်းဟိုဘေးကနေပြန်လာရတော့မသိဘူးပေါ့နော်ဥနာကိုသူကကြော်သွားတယ်ကြော်သွားတော့ကြားပြီးတော့ခြေလန်းဆယ်ကဆယ်လဲလောက်မှာသူကားလေးကိုရက်ထားသူကားမှလည်းမသိပါဘူးဦးနိုင်ကသူကားပေးရတယ်ပြီးဖြတ်သွားချင်ပါမှန်လေးချပြီးတော့ဦးနေကောင်းလားဆိုပြီးတော့ဦးနိုင်နဲ့နေကောင်းလားဆိုပြီးထုတ်ဆက်လိုက်တဲ့သူ့ဟိုပါပေါ့စကားလေးတစ်ခွန်းကဦးနိုင်ဘဝမှာဘယ်တော့မှမပြေပါဘူးဒါဘယ်လိုပဲပြောဒီမလေးကသူကောင်မလေးကိုသူဒါ propose လုပ်တဲ့ဟာလေးကိုတွေးလိုက်တယ်အဲ့မှာသူ့ကိုပို့ပြီးတော့လေးစားသွားပါတယ်ဟိုကောင်မလေးဆိုလဲဘိုးတော်ကိုတယ်အံ့ဩသွားတာပါနော်အဲ့တော့ပီတိဖြစ်မိပါတယ်ပီတိဟိုကခုဆက်တယ်ပေါ့နော်ကြီးလိုက်တဲ့အချိန်မှာဘယ်လိုပဲပြောသူတို့တွေဒါဆက်ဆက်အရာရာအဲ့တော့ပြီးပြီးသွားတဲ့အချိန်ကြာရင်လဲဒီတစ်ပတ်တစ်စုံပေါက်ဖက်နိုင်ကြပါစေကြွရွှေစွာဖြင့်ဘဝကိုဖျက်သန်းနိုင်ကြပါစေလို့ဒါလည်းဒီမီဒီယာနဲ့တစ်ဆက်ထုတ်ဆက်စကားလေးပြောပါတယ်ဒါပြောလို့တွေပေါ့အခြားတကြတော့လဲခက်တာလိုက်အရေးထားတိုက်တာအခုခက်တာကြတော့ပြောပြောအင်တာဗျူးဖို့ဆိုတာတော်တော်လေးစဉ်းစားကြဘူးကကြသူစိတ်ပါရှိတယ်ကိုယ်စိတ်ပါရှိတယ်သွားမယ်ဆိုရက်ပါပါ let's go to hotel ပေါ့အဲ့လိုဟာတွေကအခက်တွေဖြစ်နေတဲ့ခြေရပါမင်းမနေလို့လေလေးလေးဆဆနဲ့အဲ့လိုမျိုးပြုလုပ်တယ်ဆိုတဲ့အခါကျတော့သူ့လိုမျိုးဒါလူရယ်လူရယ်တွေလည်းအဲ့လိုပြုလုပ်စေချင်တယ်တကယ်ချစ်တကယ်နှစ်သက်တဲ့သူကိုမှပဲသွေးသားဆန္ဒအောက်ဖက်စေချင်တယ်ပေါ့နော်ဟိုဘယ်လိုခေါ်လဲဆိုတော့သွေးသားဆန္ဒတစ်ခုတည်းတဲ့ဟိုဒီမိန်းကလေးတယောက်ပေါ်မှာနေလိုက်မယ်ပြုလိုက်မယ်အိမ်တော်မပြုဆိုတဲ့စိတ်မျိုးလေးတွေပြည့်ပြောမထားသေးဘူးပေါ့လေပြောချင်တာဆိုတော့နောက်လာမဲ့လူရယ်လူရယ်လေးတွေကဟိုတကယ်ရှင်းပြလို့တဲ့သူဒီဘောပေါ့တကယ်တပူထားကြပါတပူထားတဲ့အတိုင်းလဲအိမ်တော်ပြုတ်ကြပါလို့ဟုတ်တယ်အဲ့လိုပဲပြောပြတဆိုင်မှာအနုပညာအနုပညာကဲမြင့်မြတ်အောင်မြင့်မြတ်လည်းအောင်မြင်တဲ့အချိန်မှာသူလည်းအိမ်တော်ပြုတ်ခဲ့တာပဲဒါပေမဲ့ယနေ့အချိန်မှာမြင့်မြတ်ကလည်းမြင့်မြတ်ပဲနေတူးလည်းနေတူးပြည့်စက်ရှိတာပြည့်တူးလည်းပြည့်တူးပြည့်စက်ရှိကြတာအကုန်လုံးကလူပညာနဲ့ဟိုဟာတွေကွာခြားပါတိတ်ပြီးတော့ဆိုင်လို့ပဲထင်ပါတယ်ဥဒ္ဒရာ